အားလုံးမင်္ဂလာပါကျွန်တော်နာမည်မင်းထက်ဦးပါဒီနေ့ဒီဗီဒီယိုလေးမှာကျွန်တော် WDF နဲ့ ID ရဲ့အကြောင်းလေးကျွန်တော်ရှင်းပြပေးသွားမှာဖြစ်ပါတယ် WDF နဲ့ ID ရဲ့ဝေဖျာဆန်းနာပုံလေးပေါ့နော်ကျွန်တော် WDF စတိုင်စီရဲ့ IDF စတိုင်စီရယ်ပေါ့နော် WDF ဆိုတာ World Taekwondo Federation ဖြစ်ပြီးရော IDF ဆိုတာ International Taekwondo Federation ဖြစ်ပါတယ် ကျွန်တေ uhm ာ်တို့ဒီဟ um um ောနော်ဒီအဖွဲသေးနှစ်ခုလုံးရဲ့စတိုင်မျိုးကိုကျွန်တော်ရှင်းပြပေးသွားမှာအဲ့ဒါကျွန်တော်ဒီသက်တော်လေးဟောပြပြပေးသွားမှာဒီထက်ပိုပြီးဆွေးနွေးရတာရှိရင်ကျွန်တော်ပြောနိုင်ပါတယ်ဒီဗီဒီယိုနဲ့ပတ်သက်တဲ့အမြင်တွေအကုန်လုံးကကျွန်တော်ရဲ့ကိုယ်ပိုင်အမြင်တွေနဲ့ပဲပြောပြခြင်းဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်အဲ့တော့ RDF နဲ့ MTN နဲ့ကဒူတာတွေလည်းရှိတယ်မဒူတာတွေလည်းရှိတယ်။နားရှုံမှတ်သားပါနဲ့ကျွန်တော်ပြောပြပါမယ် RDF ကကသူက support line ကိုတွားပါတယ်ဒီလိုဆိုတာဒီ အကဒါဘိုင်းကိုဝင်ရွေ့သွားတယ်အမှတ်ပေးစနစ်နဲ့သွားတယ်ပြန်မွေးတဲ့ဘက်မှာစပါရင်ဆွဲပြီဆိုပါဇွိုင်ဆွဲပြီဆိုရင်အမှတ်ရတယ်ပေါ့နော်အမှတ်ပေးစနစ်နဲ့ပို့ပြီးဦးစားပေးပြီးသွားတယ်ပြီးရောကအထိကိုက်သိပ်ပြီးရောဟိုအထိကိုက်အ ਨੇ စုံဖြစ်အောင်သူဆောင်းရွက်တယ်ပေါ့နော် AFD ကကျတော့အဲ့လိုမဟုတ်ဘူးသူကဆက်တပ်ဖန်ဘောင်းကိုပို့ပြီးတော့သွားတယ်ဟိုအမောက်ထိုးနိုင်တာမျိုး။အပြတ်သက်ထိုးနိုင်များနော့ကောက်ထိုးနိုင်တာမျိုးတကယ့်ကို full connect ပုံစံမျိုးသွားတယ်ပေါ့နော် in နဲ့အားလည်းအပြည့်ပို့နိုင်မျိုးနဲ့သွားတယ်ပေါ့ LDS မှာတွေမှာဗားရဲ့ပြည်စည်းတွေကောင်းကာပါမယ်ခြေကာပါမယ်လက်ကာပါမယ်ပြီးရင် body cover ပါပါမယ် gum sheet ပါမယ်ဗောနော် cover အစုံပါတာကိုတွေ့ရမယ်အဲအနေအတက်နိုင်ဆုံးနေအောင်ပြုလုပ်ထားတာကိုတွေ့ရမယ်ပြီးရင်အတက်နိုင်ဆုံး spoke line ကိုကစားတာကိုပဲတွေ့ရနိုင်မယ်ဗောနော် IVR ကကြာတော့အဲ့လိုမဟုတ်ဘူးသူကခေါင်းကာပါမယ်လက်ကာပါမယ်ခြေကာပါမယ်လောက်ပဲ body cover မှာပါအောင်ပြီးရင်သူက full contact အပအပြည့်ဒီ full power up လို့တိုက်ခိုက်လို့ရရဲပါတော့နော်တိုက်ခိုက်ခွင့်ရှိရဲပါတော့နော် WD ရဲ့မှာကျတော့အဲ့လိုမရဘူးခြေောက်ကန်တဲ့အချိန်မှာဟို bodyo နဲ့ကန်လို့ရရဲခေါင်းကိုကန်လို့ရရဲခါအောက်ပိုင်းကိုကန်လို့မရတာမျိုးဝင်ကန်တတ်တာရဲလက်တီထိုးတဲ့အချိန်မှာ bodyo ထိုးလို့ရရဲခေါင်းကိုထိုးလို့မရဘူးအဲ့လိုမျိုးကန်တတ်တာရှိရဲ FR မှာကျတော့ဟိုခြေောက်ကောလက်ကောထုံလို့ရရဲမျက်နှာကိုလေးထိုးလို့ရရဲမျက်နှာကိုလေးကန်လို့ရရဲ bodyo ကိုလေးထိုးလို့ရရဲ bodyo ကိုလေး ကန်လို့ရရဲဆိုတဲ့ပုံစံမျိုးကိုသွားတယ်ပေါ့เนาะအဲဆောတော့ဒီ do sparring system ကိုနားလည်မျိုးသိတယ်။ Okay try system ချက်ကိုနားလိုက်ပြီဆိုရင်ကျွန်တော်ຫນຶ່ງတခုထပ်သွာမယ်။နောက်တစ်ခုက root year မှာဆိုရင် font ရှိတယ်เนาะ IDF မှာဆိုရင် button ရှိတယ်။အားဘာကွာလာလဲဆိုတော့တူတူပဲเนาะ။နောက်တစ်ခုလုံးအခြေခံတူတူကြီးပဲ။ Maggie ရေးရှိတယ်ပေါ့เนาะ။ အမဖောင်ဆိုရင်ဒေါတီရဖောင်ကတော့ပူလာတာကိုတွေ့ရလိမ့်မယ်ဟိုအန်ဒီရပက်တန်တွေကတော့နည်းနည်းပြမှုခေါင်းတော့တွေ့ရလိမ့်မယ်။ဒါကတော့ကျွန်တော်ရ personal အမြင်ကိုပြောတာပါ။ဒါတော့တခြားတခြားတော့အမြင်တော့ဝင်မှာဖြစ်ပါတယ်။ဟုတ်ပါပြီကျွန်တော်နောက်တစ်ခုဆက်သွားမှာဆိုရင်ကျော် training ဘိုင်းမှာလေပါတယ်။ဘာလို့ဆိုတော့ဒေါတီရခုနကကျွန်တော် share ရပျော်ခဲ့တလို့ပဲ။ sport line ကိုတွားတာဖြစ်တဲ့အတွက်သူက sport ကိုပို့ပြီးဥသားပြတဲ့ sport training နဲ့တွားတယ် IBF ကကြတော့ street fight ပုံစံကိုတွားတာဖြစ်တဲ့အတွက်ဥမကျဉ်းတဲ့နန်းကိုတွားတယ်ဥမ main ကလေးကြီးကစားဖို့ဥမဟိုကလေးငယ်ကြီးကစားဖို့ဆိုရင်တော့ဟိုတင်းတော်တွေအနေထားမျိုးတော့မရှိဘူးဗောနော်ဟုတ်ကဲ့ LDL မှာကြတော့သူကလူတိုင်းဟိုအသက်အရွယ်မရချာမမယ်ကြီးကစားခွင့်ကစား okay ဘာနေ kommt, elas, year, oo, ာက်ခုလုံးအောင်တော့ဒီ true standard သူသွားပါเนาะ true request ဆိုတော့ဒီ style id style ဆိုတော့ id style ဟိုတက္ကသိုလ်ကျင်းဒီမှာလဲအားသာချက်ရှိရဲအားနည်းချက်တွေဆိုရှိရတဲ့ပုံဘယ်လိုဒီရဲကတော့ပုံပြီးပြောင်းနေကျွန်တော်မြန်မာနိုင်ငံမှာဆိုရင်ဟို IDF နဲ့စာရင် true D ရဲအများလေပေါ့လေ IDF တင်းနေစရာဆိုမရှိတလောက်ပဲပေါ့နော်ဟော true D ရဲဆရာကြီးညီများတယ်ဒါဟုတ်ကြီးချင်းအပြင် true D ရဲကပုံပြီးတော့ 계산해주라님로야래보노우리이행가바블로내내디오랫맵바아로보노보통어소위게쿠리아게랫맵바다라알루로모호고보노오르미야가다며ဝင်모소인디가타담아리야 အဲ့นี่မဖြစ်ဖို့လိုတယ်အဲ့นี่မဖြစ်ဖို့ဆိုရင်အဲ့လိုမျိုးအများကြီးကန်တဲ့ရတယ်ရှိတယ်ဘောနဲဒုကန်တဲ့ကန်တဲ့ရနေနဲ့ဟိုလက်မပါတာပေါ့နော်လက်လုံးကမလေးချင်းရတာဒိုင်ကွန်နံတင်းလက်လုံးကမလေးချင်းရတာမဟုတ်ဘူးလေးချင်းရတယ်ဒါပေမဲ့ခုနပြောတော့ပြောင်းပွဲမှာကန်တဲ့တာဖြစ်တယ်လက်သိပ်ပြမလေးချင်းညာဖြစ်တော့တာပဲရှိတယ်ပေါ့နော်ဒါပေမဲ့ဘလောက်ကင်းလုပ်လို့ရတယ်မျက်နှာဝယ်ထိုးလို့ညာတာပို့ဆိုရင်ဘော်ဒီရေထိုးလို့ရတယ်ဆိုပြုံစံမျိုးပြီးပြီပေါ့နော်ဆိုတော့ဘော်ဒီရဲ့မှာလည်းအဲ့လိုပဲဟိုအားနဲ့အာသာချက်ရှိတယ်ပေါ့နော်အားရမှာလည်းအာသာချက်ရှိတယ်ရှိရပေါ့ဟိုကျွန်တော်ဒါဟိုကျွန်တော်ကိုယ်တိုင်းနဲ့တို့ဒီရောက်ကစားတာ ကူရင်လည်းဒီလိုဒီ f ညီပြစေရပါ။ဒီ f အနေနဲ့ကျွန်တော်လေးလာရသလားကျွန်တော်ဆော့လို့ဖတ်သလား online မှာကျွန်တော် online မှာ reset လုပ်သလားကျွန်တော်ဒါလေးကိုပြပြပေးတာဖြစ်ပါတယ်။ဒီအတွေ့အကြုံတွေနဲ့ပတ်သက်လို့ဟိုထပ်ပြီးဖြည့်စွက်တာများရှိသေးဆိုရင်နောက်ရှိရင်ထပ်ပြီးပြောချင်တာရှိရင်အမြင်လေးတွေဆက်ပြီးဆွေးနွေးကြင်တာရှိသေးတယ်ဆိုရင်ဒီကျွန်တော်ရဲ့ဒီခုဗီဒီယိုလေးအောက်မှာ comment လေးချန်ထားခဲ့နိုင်ပါလေ။ဟုတ်ကဲ့ပါအားလုံးကျေးဇူးအများကြီးတင်ပါတယ်။နောက်ဗီဒီယိုလေးတွေတက်ဖို့ကောင်းကျွန်တော်စူးစမ်းပြပါအောင်မယ်။ဟုတ်ကဲ့ပါ။